ฮัลโหลเมลาครับเนี่ยตอนนี้พี่จะไปทำไอ้ดีพีชอาจารย์พี่บาร์ดีพีชโอนไอ้อิชิโอตัวนี้เฟซบุ๊กพีชมาลิมิตออริจินอลคอนเทนต์อิชิโอสวิตาล่ะบาร์ดไอ้ดีอิชิโอบลิมิตพีชนี่ตัวมันสโลว์สันพัฒนาวิธีนี้ดีเป็นอารมณ์สเต็ปบัสสเต็ปวันมาวันเลยพี่จะนำพี่จะไปทำไอ้พี่ดูสิไอ้ดีพีชโอนไอ้ไม่ที่นามเลยนะตัวนี้พีชมาบลูคอนเทนต์มีเต็มมีบลูอามามีลมีออริจินอลลิมิตออริจินอลคอนเทนต์ลายอะไรสโลว์สันพัฒนาอารมณ์พี่จะไปมาลิมิตออริจินอลคอนเทนต์ดีพีชอันบลิมิตเพชรตัวมันนิสิติจะมันก็รอยพี่อันบลิมิตเพชรตัวมันสโลว์สันพัฒนาอารมณ์สเต็ปบัสสเต็ปเลยอารมณ์ชิบะปิดตัวเอเดอร์จันทร์เอ็นเดอร์ซิสิตัวมันดีพีชฟอลล์บล็อกชีเลสโลว์สันจะสตาร์ลปิดตัวมันดีพีชฟอลล์จันทร์จันทร์นัทเอาแอทแทกชีเลสโลว์เอียงก่อนอิสตินเอเดสเอเดสเอเดนคีฟอลโล่ด้วยบาร์ปิดูชินดีพิชมาสิทธิ์เป็นตัวช่วยอามาเอชินิบาร์เอริอามาเรียวไรพี่อังบลูโลตัวมันสโลว์สันเลยอารันชินวันชินีดีบีดีเอเลเอเลลามันจะรับเปรียบไหมเอ็นโซดีพิชโอนายเปรียบได้ไหมตัวยาลิมิตออฟคอนเทนต์อิชิโอจังหวะชิมพี่อาบีมาดีพิชมันดึกเย็บเครดพี่เนี่ยล่าสโลว์สันเป็นอารมณ์เลตุจะจะลบพี่อาบีมาดีพิชลงมาเพื่อชาร์ปีตัววามีลิมิตออฟคอนเทนต์เอเดอร์จันทร์นี่มาเคลียร์สตูดิโอจันทร์ที่เสียตัวยาเดี๋ยวนะว่านะจุลนิมพ์ฟูนาวิดาชิโร่ตัวฟูนาวิดาเทย์ตบแต้มโอเคจุลนิมพ์ฟูนาดีบอนด์นะแม่ดีบอนด์นะจุลนิมพ์ออสซินมาว่าชิทูร์ชนิมแม่พิดูชิจุลนิมพ์ policy issue ราคาเนี่ยตบแม่จุลนิมพ์ว่าจะมาว่าชิ issue outdated มาจุลนิมพ์ limited ordering of content issue สวิดาท่าบาร์เดที่ limited ordering of content issue อะไรลูรันเพชรลูรันมาพี่เนี่ยว่ายังมาไหนยังว่าจะลูรันเพชรลูรันมาพี่เนี่ยได้มาที่นามเลยอามาเตติเล่ล้อเลยแต่เนี่ย limited ordering of content issue ล่ะว่านะที่ issue ล่ะจุลนิมพ์เพชรมาชีเร่ content รู้ชิ engagement จ้าตักเรื่องอะไรจุลนิมพ์ที่ issue จุลนิมพ์มีเงินสแนปเพชรเอาเลยแม้เพียงสักแค่ดีพิชมาบลูอามามิโอโลทามีดีอิชูอ่ะบลูอามามิโอโลมีลาร์สดีกันน่าเลยบีมาเอร่ามันไหนดีอิชูเพจตัวมันเอออุสเลยสเต็ปและสเต็ปเลยบีจันทร์เพื่อนมันดีเนี่ยจันทร์ตัดเช็คจีมาสิดีพิชโอนากรายริโกสเรบิวปูบิดาเอตจัมจันทร์สเลบิปูลมีอ่ะบอได้ไหมจันทร์มาปูยามันนีแลนจันทร์ชีวะเอออุสเลยดีพิชอารมณ์พรอว์เลยบีจันทร์ยุติธรรมแต่แกลูดีพิชมาอามาเอวมาพิวพิมพ์ไปเนี่ยบลูอามาชีอ่ะสาวจะมาพิวพิมพ์ไปริโกสเรบิวบลับปูอะไรก็ตัดเช็คไปเลยถ้ามันแท็กอะไรเลยโพลูชิลูชินดีพิชอ่ะที่ register ฟิตามันถ้ามันลิมิตฟิตามันถ้ามันแบงค์เนี่ยแต่เอจัมจันทร์เราพิชอดีกันน่าเลยพี่มาเอฟเอลปูระปูบิคอมเนี่ยริโกสเรบิวปูระก็ปูระปูบิคอมโอเคจันทร์ดีพิชอยู่จันทร์ที่ฉันน่าเลยจันทร์ชิมไปเนี่ยพี่มันดีพิชบลูเอฟเอลปูยามันตัวยาคอนเทนต์เบบอนสีเลยตัวยาสเต็มไปเบบอนสีเลยสำหรับสารพัดไอทีวีดีโออารมณ์ตะคุ่มมันจะเป็นแบบนี้ตอนเอเดอร์วิดีโอส่งอะไรจีบีบ้าลองว่า full knowledge share ในวิจารณ์เอเดอร์จันทร์มันจะลิมิตออกจากคอนเทนต์อิชูสุดท้ายดีอิชูอะไรจันทร์วิดีโอดาวน์โหลดมันจะเป็นแบบนี้ไปได้ไหมดีวิดีโอมันจะเป็นแบบนี้เปรียบๆไปต่อไปจะน่าวิดีโอฮาวมุจิยาเดลุยดีวิดีโอจีวีอารมณ์น่าเลยตอนตุลุปิชมาดูอามามิโอชีเรชินตุลุคุระชิชินตัวเลยอันสูงสุดก็ที่จะน่าอารมณ์เปรียบๆไปต่อไปโอเคจังหวะที่มันจะดีโอซาดีปิชโอนันนาเพื่อจะน่าดีปิชมาดูแชร์คอนเทนต์สั่งดูได้น่าเลยที่พบพ่อมาดีกูปิชคอนเทนต์แล้วกูคุระอ่ะชาติกรุ๊ปมาแชร์โหลดได้ตุลุโปรแกรมแชร์โหลดแล้วจะลิมิตออฟออฟคอนเทนต์อิชูละเมื่อถ้ามันมุ่งไปอ่ะชาติกรุ๊ปมาแท็กขัดเรื่องแชร์โหลดได้มันสิ่งกรุ๊ปเลยมาวอทส์แอปกรุ๊ปมาแท็กขัดเรื่องแชร์โหลดได้สอปิชก็เลยอันนี้อ่ะพี่ต้องเนี่ยถ้ามันมุ่งรีจิสติบินแอมป้าบีรีจิสติบินต้องเนี่ยเอ็ดจะมุ่งจะแชร์โหลดมีอ่ะแต่ช่วยเฉยแชร์โหลดมีอ่ะตัวตุลุปิชแอดมินปิชโอนะแชร์โหลดอ่ะชาติเฟซแอคเคาท์ยูสโลว์แชร์โหลดเอ็ดมีเฟซแอคเคาท์แชร์โหลดมีอ่ะดีไวไฟทุกคนต้องมีแชร์โหลดใช่ไหมไอพีอาร์เอสทุกคนพี่ต้องจะมุ่งจะดีเฟซบุ๊กซิสเต็มออโตเมทแฟมิลี่นับปีต่อดีโฟนแอดมินงานเนี่ยล็อกเข้าลบไปมาดีเฟซแอคเคาท์ล็อกอินลบแชร์โหลดเอลิเมนต์ลบเลยมีอ่ะดีโฟนไอพีอาร์เอสทุกคนพี่ต้องเดเวสทุกคนพี่ต้องจะมุ่งจะไปใช้ลิมิตออร์ออฟคอนเทนต์ละไหมเนี่ยจะลงเช่นนี้นะมาโรจิสต์มาชี้ issue สวิลามะถ้ามาคุยพิชกอลแอมไพร์พี่ต้องเนี่ยจะลงว่าแชร์โหลดมีอ่ะนั่นคือจะลองจิ้มดูมาแอนออริจินแอนออริจินสำหรับสารลูเอนต์พบมาคูเป็นวิดีโอคูเป็นคอนเนคคูเป็นทีทรีมหัวเป็นอัชลีโอซายูบีตินุชิแอนออริจินพี่ต้องเอลิเมนต์โอซายูตินุมีอ่ะนั่นคือรีสคอนเนครีเฟอร์พัสคอนเทนต์สำหรับสารลูเอนต์พบมาที่คูเป็นคอนเทนต์พี่เป็นแม่ตะขาตัวมีแต่คอนเทนต์นั่นเขาจะมาตัวลงมีอ่ะถ้ามาอัชลูตัวมีแต่คอนเทนต์นั่นคือคูเป็นยูบีตัวลงมีเอลิเมนต์ตัวมีรีสคอนเนครีเฟอร์โอเคเดี๋ยวจะจังอัตยิ่งพี่วินาเลยตัวพอบิดดีพีชมาดีกับพี่เป็นพี่ต่างจังพี่พี่วินาเบบอนันโลตัวมาสำหรับสารวิดีโอช็อตกันเลยจังหน่อยตัวพี่มาเอ็ดตัวพี่ชโฮมจังหน่อยตัวเชยตัวพี่มาโอเคจังหวะนี้มันตัวพี่ชโฮมจังหน่อยพี่ชโฮมจังหน่อยดีพีชโอนันไม่ติดน้ำเลยมันตัวพี่ชมบลูอามามิโอโลทาร์เรสสำหรับสารอารมณ์เลตุจจะจังทับพี่พี่มาจังหวะนี้มันจะเสียง follow มิสโรมาเยวิทาร่าอุตส่าห์เชียร์ดี follow มิสโรอุตส่าห์เยลโลมิอาพี่ดูสิไลโลบาเชลโลบาสำหรับสารพัฒนาวิเยลโลมิอาเอลมิโอเยวิตินุสิตู้เพจตู้กระไรอังกฤษมันตู้อันโหลดสูบีมาฟิสุเพจรู้สิอังกฤษชาบีบาร์เลยถามว่ามั่วยังไงลิมิตออร์ดออฟคอนเทนต์อิชูพีเรนนั่นคือจุดอ่อนที่มันจะอยู่ในลิงก์ชาร์ตเอาเนี่ยดีดมีลิงก์ในจุดอ่อนลงว่าชั่วโมงยาวแต่แค่ลิงก์ชาร์มันจะจุดอ่อนที่มาฟิสุสิตินเนี่ยตัวมาถามว่าเพจอินพุตตัวมาเว็บไซต์เนี่ยมันลิงก์ชั่วโมงยาวเลยถามว่าสิตินเนี่ยตัวมันลิงก์ชั่วโมงยาวเลยดีติชาเนี่ยลิงก์ชั่วโมงยาววะเนาะเอลูมิชั่วโมงสิอันนี้เนี่ยอันเนี่ยอิชูพีเรสเลยดีเพจถ่องท่ามันจะได้อยู่2021มันถ่องท่าสิเลยแต่เมื่อดีเพจเสียสละบลูพีมันจะเป็นโรจิสติมอร์จิพีมันถามว่าเพจก็เลยอัน
ီးရဖြစ်မဒီဥစ္စာပတ်သက်ပြီးလုံးဝတင်လို့မရဘူးဒီဥစ္စာအားလုံးဖြစ်သွားရမယ်โอเคနောက်တစ်ခုကျွန်တော်တော့ချစ်လိုက်အောင်ကျွန်တော်ဒီမှကျွန်တော်တူတင်တဲ့ content ကသူကလိုက်လို့ထားအဲ့လိုလိုက်လို့လို့မရဘူး sharing လို့လို့မရဘူးเนาะဒီ page admin page owner ကလည်း like လို့လို့မရဘူး share လို့လို့မရဘူးတချို့ကျတတိကအောင်မိကုန်းလေးတွေပြောတတ်တယ်ဒီ like button ပေးရတာနဲ့ comment button ပေးရတာ share button ပေးရတာဘာကြောင့် Google က like share button လို့လို့မရတချို့ပြောကြတာဒါကြတော့ page admin page owner တော့မဟုတ်ပါဘူးကျွန်တော်တို့ရဲ့ add တဲ့အတွက် follower အတွက်လူအသစ်တွေအတွက်ကျွန်တော်ဒီ like button share ဥစ္စာပေးတာသူတို့ join နေတဲ့ like လို့မယ်သူတို့ watch and share လို့မယ်သူတို့ဒီပစ်နေပတ်တဲ့ဒါဗီဒီယိုပတ်တဲ့တခုခုထူးခြားတဲ့ဘာများဆိုတော့ comment ဘာများလို့တော့ edit ဥစ္စာပတ်တဲ့ပြီးဖြစ်ပါတယ်ဒီ page admin page owner တို့လုံအောင်မဟုတ်ပါအဲ့တော့ကျွန်တော်လုံအောင်လုံးလုံးမြောက်ဒီဥစ္စာလည်းကျွန်တော်ဗီဒီယိုတိုင်းလို့ကျွန်တော်ပြောပြတယ်ဒါပေမဲ့ဒီ page owner ကျွန်တော်ပြောတယ်သူရဲ့ဒီ last twin video လည်းသူကိုယ်ပိုင် last twin မဟုတ်ပဲဒီနာမည်ကြီး last twin ရဲ့ video သူ down series သူတင်ထားတာဖြစ်ပါတယ်ပြောတယ်ဒါပေမဲ့ဒီ page ကျွန်တော်ကြည့်မှာဆိုဒီ page ထောင်တာ block ကြိုက်ပြီလားမဟုတ်အဲ့ဒီမှာဆို2021 match မထောင်တဲ့အတွက်ကြောင့်ဒီ page မှာအခုမှ limited တော့ content issue လာပါတယ်နောက်တစ်လဆိုရင်ဒီ page ကိုအညာဖြစ်မယ်ဒါမှမဟုတ် page ကို aware copy straight ဘာညာထိမယ်ဒါမှမဟုတ်registering watch issue လာ element ဖြစ်သွားခဲ့တဲ့ဖြည့်ရှင်းရခဲ့မယ်အခုချိန်မှာ limited audio content ပဲလာတဲ့အတွက်ကြောင့်ဒီ page မှာဖြည့်ရှင်းရလွယ်ဘူးပါတယ်ဒီဥစ္စာပတ်သက်ပြီးကျွန်တော်ဘယ်လိုဖြည့်ရှင်းရမလဲဆိုတော့အစမ်းပတ်သက်အားလုံးကျွန်တော်ပြောပြမယ်ဒါမှမဟုတ် video တိုင်းလုံးလုံးဘယ် point ဘယ်နေရာအမှားရှိရဘယ်နေရာအမှားရှိရဆိုတော့ပြောပြမယ် video အရင်ရှင်းဆုံးအတွက် video လုံးဝ shortcut လုပ်ပြနေတော့ပြန်ပြီးလို့ရှိကြတယ်မဟုတ်နော်နောက်ခုကျွန်တော်ဒီမှာကျွန်တော်ဆိုရင်ဒီမှာ like and subscribe ဆိုပြီးရေးပြီးတင်ထားဒီလိုမျိုးဥစ္စာလည်းရေးပြီးတင်လို့မရအခုနောက်ကျွန်တော်ပြောရတဲ့အနေနဲ့ကိုယ့်ရဲ့ page ကိုယ်တိုင် engagement တိုးအောင်လုပ်ရဆိုမှ reach engagement ချပြပါဒီဥစ္စာနဲ့ပတ်သက်လုံးဝရေးပြီးတင်လို့မရနောက်ခုကျွန်တော်ပြောပြဒီ last twin လွင်တဲ့ဥစ္စာပတ်သက်မှာနော်ဒါပေမဲ့ဒီ page owner ကိုယ် last twin လွင်ထား video တော့မဟုတ်ဘူးအခြားစီ copy ကိုပြီးတင်ထားတကယ်လို့ကိုယ်က last twin လွင်နေဆိုလို့ရှိရင်လေ last twin လွင်တဲ့အခါအနောက် background မှာတချင်းလိုက်ဖွင့်လို့မရဘူးဒီ YouTube download ဆိုတဲ့တချင်းတောင်အခြား WhatsApp browser နဲ့ download ဆိုတဲ့တချင်းနဲ့ဖွင့်ပြီးမှ last twin လွင်လို့ရှိရင် page မှာဒီ background song နဲ့ copy of TV page quality over ဖြစ်တာလို့အနေနဲ့ဖြစ်တာလို့ register ဖြစ်တာအပေါ်မှာဖြစ်တော့တယ်အဲကြောင့်လုံးဝ background တချင်းပါတယ်မဟုတ်ဘူး last twin လွင်ပြီးတင်တာပေါ့တကယ်လို့ကိုယ့်ရဲ့ video မှာတချင်းထည့်ရှင်လို့ဆိုလို့ရှိရင် last twin လွင်ပြီးတော့လည်းဆိုတော့ကိုယ်ကနေ edit လုပ်လို့အဲ့ edit လုပ်တဲ့အချိန်မှာဒီ creator student နဲ့ no copy of song ရဲ့ download ဆိုပြီးပြန်ပြန်ကလေးထည့်သွားလို့ရပါတယ်နော် okay video short လုပ်ပြီးတော့ဆိုတော့ဒီဥစ္စာဘယ်လိုပြင်ပြင်သွားမလဲဆိုအားလုံးကျွန်တော်ပြောပြမယ်ဒီ page owner ဒီ page မှာသူ့ကိုယ်ပိုင် content မှန်အခြားလူ content ယူပြီးတင်ထားတဲ့အခြားနေရာတွေ share ပါတယ်ဥစ္စာတင်ထားတဲ့ပြီးဒီ link ဝတ်တင်ထားဥစ္စာရှိရင်အဲ့တော့ edit လုပ်ပြီးပြပြတော့ဒီဥစ္စာ video လဲကိုယ်ပိုင်မဟုတ်တဲ့အတွက်ကြောင့်ကျွန်တော်ဒီမှာအဆက်30နိမ့်ပြန်ကျွန်တော်ဒီကနေ delete button ဆိုတော့ဥစ္စာပေါ်လာအဲ့ delete button နေပြီးကျွန်တော်အားလုံးဖြတ်သွားရမယ်ဒီ button ဖြတ်သွားအရင်ကြတဲ့အတွက်ကြောင့်ကျွန်တော်ဒီမှာ creator studio ထဲကျွန်တော်ဖြတ်ဖို့ဖြစ်နေကျွန်တော်တစ်ချိန်တော့ပြောပြမယ် scene setup လို့ပြပြီးမှပြီးမှဒီ page ဘယ်လို appeal ပို့ရမယ်ဒီဥစ္စာဘယ်လိုမျိုး request တွေပြပို့ရမှာဆိုတော့ဥစ္စာပတ်သက်ကျွန်တော်ပြောပြအဲ့တော့ကျွန်တော်အရင်ဆုံးတော့ဒီမှာ publishing tool လို့တစ်ချိန်နေမယ်တချို့ရောက်ရှိရမလားစကားပြောအရင်မြင်တဲ့ဘာညာ project ရှိရဒါမှ video short လို့တဲ့စကားမြင်ရတော့တကယ်စကားပုံမှန်ပြောတော့မှဆိုရင် video က15မိနစ်မိနစ်20ဖြစ်သွားတဲ့ဒီအချင်းအများကြီးမြင်ချင်တဲ့အတွက်ကြောင့်အဓိကနားရတဲ့ပုံပေါ်ကိုကျွန်တော်ပြောပြတယ်အဓိကနားလိုက်ကိုအေးကြည့်တယ်โอเคဒီ user blue ဖြစ်သွားမှကျွန်တော်ဒီမှာဒီ account လေးကျွန်တော်တစ်ချက်ပြအမှတ်ချလို့ရှိရင်ကျွန်တော် slit all ဖြစ်နေတယ်25ကိုကျွန်တော် slit ပြလိုက်ဒီပုံက delete လုပ်သွားမယ်ဒီက delete လုပ်သွားပြီးနောက်ထပ်ဒီ account point ဒီ account point နောက်ထပ်တစ်ချက်ပြနေပြီးမှ delete ဆိုပြီးဖြစ်သွားအားလုံးဖြစ်သွားပြီး clearly ဖြစ်သွားခဲ့ပြီဆိုရင်ဒီ page မှာ video တရားကို double အနေနဲ့တပတ်နဲ့နှစ်ပတ်တိတင်မယ်အဲ့လိုနှစ်ပတ်တိတင်ပြီးမှကျွန်တော် affiliate ပို့မယ်တကယ်လို့နှစ်ပတ်တိမတင်မနဲ့ affiliate တော့ပို့လို့မရဘူးတကယ်လို့ page မှာ content အားလုံးဖြတ်ပြပြီးအားလုံးဖြတ်ပြီးမှကျွန်တော်ချက်ချင်း affiliate တော့ပို့လို့မရအဲ့လို affiliate တော့ပို့ရင် Facebook team နဲ့ page ကိုလာကြည့်တဲ့အခါဒီ page မှာဘာမှမရှိဘူးအားလုံးက blind ဖြစ်နေကိုယ့်လက်လေးဖြစ်နေဆိုလို့ရှိရင်တို့တစ်ခေါက်လာကြည့်မယ်နှစ်ခေါက်လာကြည့်သုံးခေါက်အချိန်ကြာမှဒီ page ကို ban တော့ခဲ့တာမျိုးတို့ဒါမှမဟုတ်ရင်လည်းပိတ်တော့ခဲ့တာမျိုး page ပျောက်တော့ခဲ့တာမျိုးဖြစ်တဲ့အဲ့ကြောင့်ကျွန်တော်တို့ niche စနစ်ကြမင်္ဂလာလို့ရပါဘောနော်ဗီဒီယိုအနည်းဆုံးငါပုတ်အထက်ရှိပြီဆိုတော့ affiliate point else affiliate point ပုံနေကြတော့တစ်ချိန်တော့ကျွန်တော်အဲ့အတွက်မြည်တော့ပြခင်ဒီ page owner မသိနားလည်းမသိရဲ့ page မှာ setting setup တချို့အမှားလုပ်ထားတယ်အဲ့ဒီဥစ္စာကျွန်တော်တစ်ချိန်တော့ပြရမယ်ပြီးကျွန်တော်ဒီမှာ setting ကျွန်တော်တစ်ချိန်နေမယ်โอเคကျွန်တော်ဒီမှာပထမနေရာရောက်လာရင်ကျွန်တော်ဒီမှာ visitor post နဲ့တစ်ချက်တောင်းမယ်ဒီ visitor post ဆိုအဲ့ဒီ post သူကကျွန်တော် page မှာ high post လုပ်တယ်ဒါ tag လုပ်တယ်ဘာလုပ်လဲဆိုကျွန်တော်မလိုလားလေအတွက်ကြောင့်ကျွန်တော် disable လုပ်ပြီးထားမယ်သူတို့ရဲ့ content issue ပါနေဖြစ်တဲ့ဆိုကျွန်တော် page ကိုထိခိုက်နိုင်တဲ့အတွက်ကြောင့်ကျွန်တော် business အတွက်လုပ်တဲ့ဆိုရင် page မှာတကယ်အလုပ်လုပ်တဲ့ဆိုရင်ဒီဥစ္စာကိုလုံးဝ off လုပ်ပြီးထားတာပို့ပြီးကောင်းတယ် disable လုပ်ပြီးထားတာပို့ပြီးကောင်းပါတယ် okay ဒီဥစ္စာကျွန်တော်လုပ်ပြီးတော့ဆိုကျွန်တော်ဒီမှာ page info ကျွန်တော်တစ်ချက်လာမယ် page info လာပြီးကျွန်တော်ဒီမှာသူ့ရဲ့ name ထည့်ထားမယ်နဲ့ပြီး username မထည့်တော့ username ထည့်ရပါမယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာရှိမှာဆိုသူ့ရဲ့ KPD gaming page လို့ရေးပြီးထားတာပါတယ်တကယ်လို့ဒီနေ့က game နဲ့ပတ်သက်ပြီးတရားဆိုတော့ဘယ် game ကိုကျွန်တော်ချိန်နေတကယ်လဲဘယ် hero ကိုကျွန်တော်ချိန်တယ်ဘယ်လို skill နဲ့ကျွန်တော်ဆော့တယ်ဆိုတော့အစမ်းပတ်သက်ပြီးဒီနေ့မှာ server ပေါ့အလုံး155လောက်အထိရေးပြီးတင်တော့ရတယ်အဲ့ဒီဥစ္စာကိုဘာမှလည်းမရေးဘဲနဲ့ english
င်းလိုရေးပြီးသွားတာပို့ပြီး canvas အခုချိန်မှာ live video လဲမော်ရှင်အောင်တဲ့အတွက်ကြောင့်မို့မော်ရှင်ရတဲ့အတွက်ကြောင့်အင်္ဂလိပ်ရေးပြီးသွားတာပို့ပြီး write ဖြစ်တယ် video တင်တဲ့ခါမှာ live stream တဲ့ခါမှာအင်္ဂလိပ်စာလိုရေးပြီးတင်တော့ပြပါတခြား youtube ဘာညာဆိုတဲ့ပမာစာနဲ့ရေးပြီးတင်တော့ရတယ်ဒီ facebook page တော့ဒီညမစာနဲ့ရေးပြီးတင်တော့ရတယ်တကယ်တမ်းမော်ရှင် short တဲ့ခါမှာ review ကကြံခဲ့တာမျိုးလို register ဖြစ်တော့ခဲ့မျိုးအဲ့ဒီ issue channel ဖြစ်တယ်ဗောနအဲ့ကြောင့်ကျွန်တော်ရဲ့ eligible ရှိတဲ့နိုင်ငံရဲ့စာနဲ့ရေးပြီးတင်တာမယ်အင်္ဂလိပ်စာနဲ့ရေးပြီးတင်တော့ account ဖြစ်တယ်နောက်ဆုံး category twice ဖြစ်တယ်ပြီးလို့ရှိရင်သူကလည်း plus 6 ဆိုထိုင်းနိုင်ငံဒီထိုင်းနိုင်ငံဖုန်းနံပါတ်ရှိနေမှာထည့်တော့ပါဒီမှာတော့ WhatsApp နံပါတ်တစ်တိုင်းမှာဖုန်းနံပါတ်ထည့်ထားပါဒါပေမဲ့ okay ဘာမှမဖြစ်ဘူးပြီးကျွန်တော်ဒီမှာ gmail တဲ့ပုံတော့ gmail နဲ့ message နဲ့ကျွန်တော်ထည့်ရပါမယ်ဒီ facebook team နဲ့တခုဖြစ်တယ်ဒီ facebook နဲ့ပတ်သက်တခုဖြစ်တဲ့ဆိုရင် email နဲ့စာပို့လာမယ်ဒါမှမဟုတ် sponsorship ဘာညာရှိရဆိုရင်အဲ့ဒီဥစ္စာနဲ့ပတ်သက်ပြီးကျွန်တော် gmail နဲ့စာပို့လာမယ်အတွက်ကြောင့်အဲ့ဒီဥစ္စာနဲ့ဝင်ငွေတခုရတယ် gmail နဲ့ message နဲ့ထည့်ပါ okay အခုနောက်ကျွန်တော်ပြောရတယ် link ဘာညာပြောတော့ဒီနေရာလာပြီးထည့်ရပါမယ်တကယ် youtube link ရှိရဒါမှမဟုတ်အခြားသော blogger website link domain link ဘာညာရှိရဆိုရင်ဒီနေရာလာပြီးထည့်ရပါမယ်တခြားနေရာတော့ထည့်လို့မရဘူးကျွန်တော် page မှာထည့်လို့မရဘူးသူရဲ့ rule system မှာဒီ page မှာတော့ link ထည့်လို့မရဘူးအဲ့လိုထည့်လို့ရှိရင်အနေနဲ့အမြဲ issue ဖြစ်စေပါတယ် okay ဒီဥစ္စာနားလိုက်ပြီဆိုကျွန်တော်ဒီမှာ address ထည့်မယ်ပြီးလို့ရှိရင်ဒီမှာ city နိုင်ငံဘာညာထည့်မယ် zip code ထည့်မယ်ဒီ page owner bangkok နေတဲ့အတွက်ကြောင့်ဒီ bangkok ရဲ့ land street number ကိုထည့်မယ်ပြီးရင် zip code ထည့်မှာပေါ့နော် okay ပြီးလို့ရှိရင်ကျွန်တော်ဒီ option ကြောင့်တစ်ချက်တော့မတကယ် link တွေပါထည့်နေတာတချို့ကြောင့်မသိနားမလဲပဲねဒီ page မှာတွားထည့်နေမှာเนาะကျွန်တော်ဒီမှာရှိပါ Instagram link ထည့်မှာဆိုကျွန်တော်ဒီ Instagram link ထည့်တော့ရတယ်ဒါမှမဟုတ်အခြားသော YouTube link ရှိရဘာ link ရှိရ social media link ရှိရဆိုကျွန်တော်ဒီမှာ plus icon တစ်ချက်နေပြီကျွန်တော်ဒီမှာဆိုရင်ဒါလေးတစ်ချက်နေပြီကိုလိုချင်တဲ့ဥစ္စာထည့်တော့ရတယ်တကယ်ကျွန်တော်ဒီမှာ Snapchat ထည့်တော့လို့ဆိုရင်ဒီမှာ Snapchat link ထည့်တော့ရတယ် Apple နဲ့ထည့်တော့ရတယ်တကယ်လည်းမလိုချင်လို့ဒီကနေ clip ဖြစ်စမှာဖြစ်တော့ရပါနော် okay ဒီဥစ္စာနားလည်ပြီဆိုလို့ရှိရင်ဒီ page ရဲ့ content ဘာအလုံးပြပြပြမှာတဲ့ရကိုတပုတ်အနေနဲ့တပတ်နှစ်ပတ်တင်ပြီဆိုဘယ်ပုံစံ affiliate တင်ရမလဲဆိုဥစ္စာပတ်တဲ့ကျွန်တော်လုတ်ပြမယ်အဲ့တော့ကျွန်တော် link တစ်ခုဖွင့်လာရှိအဲ့ဒီ link ထဲကျွန်တော် data ရေးတော့ပြမယ် okay ဒီနေရာလာလို့ရှိရင်ကျွန်တော် subject နေရာဘာထည့်ရမလဲပြီး description နေရာဘာထည့်ရမလဲဆိုဥစ္စာပတ်တဲ့ဘလို့ affiliate ပို့ရမလဲဘလို့စာသားရေးတော့ရမလဲဆိုဥစ္စာပတ်တဲ့ကျွန်တော်ရေးထားပြီးတော့ရှိတယ်အဲ့ဒီဥစ္စာအလုံးကြည့်ကြည့်လေးလေးပြအောင်ကျွန်တော်ပြပေးတော့ okay ကျွန်တော်ဒီမှာပေါ့နော်ဒီဥစ္စာပတ်သက်ရေးတင်နေတာကျွန်တော်ဒီမှာအားလုံးရေးပြထားတဲ့ဥစ္စာရှိရပြီးလို့ရှိရင်ကျွန်တော်ဒီမှာ remove registered mention and limited origin of content one တို့စာအခုက limited origin of content issue လာတဲ့အတွက်ကြောင့်ကျွန်တော်ဒီမှာ limited origin of content issue လို့ပြယူမယ် okay ဒီမှာ okay limited origin of content issue လို့ပြယူမယ်ပြီးစရင်ကျွန်တော်ဒီမှာ link ထည့်မယ်ဒီ2 page ရဲ့ link ကိုကျွန်တော်ဒီမှာထည့်တယ်ပြီးကျွန်တော်ဒီမှာ KPD gaming ပေါ့နော်သူရဲ့ page name ထဲမှာအားလုံးဒီ load drive ပြသပြီးတာလေးကျွန်တော်တစ်ချက် copy ပြီးမယ်ဒီလို link မထည့်ဘဲကျွန်တော် affiliate တော့ flow မရပါဘူးတကယ် link ထည့်မှတိုင်းပို့ပြီးမြင်မြင်ဆိုရင် right ဖြစ်တဲ့အတွက်ကြောင့်ကျွန်တော် link ထည့်ရပါမယ်ဒါတော့ကျွန်တော်ဒီ description မှာပေါ့နော်ကျွန်တော်ဒီဖြစ်ပျက်တဲ့ပြဿနာနဲ့ပတ်သက်ပြီးကျွန်တော်ရေးပြီးတင်တယ်ပြီးရင်ကျွန်တော်ဒီမှာ subject နေရာဘာထည့်ရမလဲဆိုရင်ကျွန်တော်ဒီမှာပေါ့နော်ဒါလေးကိုတစ်ချက် copy ပြလိုက်မယ် limited origin of content ပေါ့နော်ကျွန်တော် page မှာဖြစ်ပျက်နေအခုက limited origin of content page လုံးလည်းမယ် okay ကြီးချန်ခဲ့တယ်ဒီ okay ဒီပုံစံရေးပြီးတင်ပြီဆိုတော့ဒီမှာချုံကိုဖိုင်နေမှာကျွန်တော်အခုနဲ့ limited origin of content ဖြစ်တဲ့ဥစ္စာကိုကျွန်တော် second shot ဆွဲပြီးဒီနေရာထည့်ကျွန်တော် sense လို့ဥစ္စာပို့လိုက်မှာကျွန်တော်တော့အခုမပို့သေးပါဘူးဘာလို့လဲဆိုတော့သူရဲ့ page မှာ issue တွေကျွန်တော်တို့မဖြစ်ရှင်းရသေးတဲ့အတွက်ကြောင့်သူရဲ့ page setting setup လုပ်ရမယ်ပြီးရင်သူရဲ့ page မှာ share content နဲ့အားလုံးဖြတ်ပြရမယ်ဒီ page owner ကျွန်တော်ဖုန်းနဲ့ထိုးပြီးစကားတိချပြောထားတယ်ဘယ်ပုံစံလုပ်သွားရမလဲဘလို့ကြောင့်ဖြစ်တယ်ဆိုတော့ဥစ္စာအားလုံးရှင်းပြထားတဲ့အတွက်ကြောင့်ဒီ page I hope မြင်မြင်စံဒီ limit of content ပြောမယ်တခြားသော issue ဆိုရင်လည်းမြင်မြင်စံပြောတဲ့ဥစ္စာရှိပါနော် okay ဒီဥစ္စာပြီးပြီဆိုရင် part 2မှာကျွန်တော်ဘယ်ပုံစံလုပ်သွားရမလဲဆိုတော့ဥစ္စာတစ်လေးကျွန်တော်ပြောပြမယ် okay ဒီဥစ္စာပြီးတော့ကျွန်တော် not in a link ပို့ဖို့ရှိတဲ့ a link ဘယ်နေလဲဆိုတော့တစ်ချိန်တော့ပြမှာနောက်ဆုံး tip အနေနဲ့ကျွန်တော်တစ်ခုပြောပြပေးတော့အဲ့ဒါကျွန်တော်ဒီမှာ link တစ်ခုဖွင့်လိုက်ပါမယ် page home လောက်တစ်ချိန်တော့မယ် okay ဒီနေရာရောက်လာမှာဒီနေရာရောက်လာကျွန်တော်ခြုံကို area နေရာမှာကျွန်တော်တစ်ချက် page နဲ့ပတ်သက်ပြီးသွားမယ်အဲ့ဒါကြောင့်ကျွန်တော် page နဲ့တစ်ချက်ယူသွားရပါမယ်အဲ့တော့ကျွန်တော် page ပြီးမယ်ကျွန်တော်ဒီမှာ page ပြီးပြီးကျွန်တော်အခုနရေးတဲ့စာလာကျွန်တော်ဒီမှာတစ်ချက်ရေးပြီးထည့်တယ်မယ်ထည့်ပြီးတော့ပြီးကျွန်တော်ဒီမှာအခုန limited origin of content issue ဖြစ်တဲ့ဥစ္စာ second shop ဒီနေရာထည့်ပြီးကျွန်တော် submit ဆိုတဲ့ဥစ္စာပို့လိုက်မယ်အခုနထိုးရင်းလောက်အောင်ပဲကျွန်တော် submit မပို့သေးပါဘူးဒီ page မှာ content မဖြစ်ရသေးဘူးမပြုတ်ပြင်ရအဲ့ဒီပြုတ်ပြင်ပြီးမှလုတ်ပြီးတော့မှ part 2မှာဘယ်ပေါ်တော့ right ဖြစ်အောင်လုပ်တတ်မယ်ဘယ်နည်းအတွင်းပြန်ကောင်းတော့ဆိုတဲ့ဥစ္စာပတ်သက်ကျွန်တော်ပြောပြရမယ်ဒီ position အတိုင်း request review ပို့ရဒီ position အတိုင်း request review ပို့ရဒီ position အတိုင်း affiliate တင်တော့ဒီ page က
ဒီတလားဆိုရင်ပြန်ပြီးကောင်းတော့မယ်များသောအပြည့်25ရက်မှာ page ဒီ limit of content issue ပြောက်တယ်အရင်အကြာဆုံး page ဆိုရင်45ရက်ဆိုရင်ပြောက်တော့ဖြစ်ပါတယ်ဒီပုံစံ right ပုံစံလို့တော့မယ်အရင်ဆုံးကျွန်တော် page content ဖြတ်မယ်ပြီးရင် data ban အလုံး clean လုပ်ပြီးမှအဲ့မှာ affiliate ပို့မယ်ဒီလို affiliate ပို့လို့မှဒီကျွန်တော်ဒီ Facebook support boss မှာကျွန်တော်စာတစ်စောင်ကြောင့်အဲ့စာမှာကျွန်တော်တစ်ချက်ကြည့်ပြီးမှနောက်ထပ် load data ဆိုရင်ကျွန်တော်ဒီတက်ပုံဘာညာတိကိုယ့်ရဲ့ ID နဲ့ပတ်သက်ပြီးဒါမှမဟုတ်ဒီ page နဲ့ပတ်သက်ကျွန်တော်ပြရပါနဲ့ရှိသေးတယ်ဒါမှမဟုတ်လို့ရှိရင်ကျွန်တော်တို့ဒီ Facebook team နဲ့ direct contact လုပ်ပြီးကျွန်တော်ဒီမှာရှိတော့ link တစ်ခုရှိရဲ့ဟဲ့ link ကျွန်တော်ဒီမှာနော် Facebook health chat team link ပေါ့နော်ကျွန်တော်ဒီ link ကို copy လုပ်မှအဲ့ဒီ link နေတော့ဒီမှာ Facebook team နဲ့ direct contact လုပ်ပြီးကျွန်တော်ဖြစ်ပြနဲ့ပြဿနာနဲ့ပတ်သက်ပြီးဖြေရှင်းချက်တောင်းလို့ရတယ် direct ကျွန်တော် screen ကိုဆွဲပြီးကျွန်တော် issue တွေပြောပြလို့ရတယ်သူတို့ကျွန်တော် page လာချင်းမှာလုံးဝဘာညာမရှိလုံးဝ genuine content original content ရှိတယ် support 5ဖို့ရှိရတယ်သူတို့ direct ကျွန်တော် page publish လုပ်ပြီးတဲ့အချိန်မှဒါအဲ့ဒီ limit of content remove လုပ်ပြီး page လုံးဝအစင်းအပြောင်းလုပ်ပြရပါနော်okay ဒီနေ့ဒီပြီးတော့အားလုံးနားလည်သဘောပေါက်တယ်ဒီနေ့ဒီပြီးတော့ဒီလောက်အားလုံးကျွန်တော်ကျေးဇူးတင်တယ်တကယ်လို့ဒီနေ့ပြဿနာဖြစ်ဖြစ်ခဲ့ဆိုရင်ကျွန်တော်ကို service ပေးလို့ရတယ်ဒါမှမဟုတ်ရင်လည်း Facebook chatbot ဖြစ်စေဒါမှမဟုတ် DM ဖြစ်စေကျွန်တော်တစ်ဆင့်မေးမြန်းနိုင်ပါလားအားလုံးကျွန်တော်ကျေးဇူးတင်ပါတယ်